mingla ba shin golden heritage art media ga ni pi lo ma chou sin lai ba de shin di kni twa chma ru ywe chit tha ra ga ro myanmar nai ngai ye ti guitar loka ma aung myin chaw cha ni de guitar mu tu u be phit ba de shin ma cha de mi ga le myanmar yau shin nit dia pye pwe ma tin u le pye maung go si so de kin haung min na ji win u ye ta chin kaung ta bouk ne ti so phyo phye twa ra go twe myin ka cha ma ဖြစ်ပါရရှင်သူကတော့ဆရာကိုတင်ကိုကိုပဲဖြစ်ပါရရှင်စန္ဒီယာတင်ကိုကိုလို့နာမည်ထင်ရှားပါတယ်သူကမြန်မာတန်ဆင်များကိုပိုင်းနိုင်ကျွမ်းကျင်စွာတိခတ်နိုင်တယ်လို့မြန်မာတန်အစိုးကလည်းကျွမ်းကျင်လှတယ်ဆိုတာကိုတွေ့ရှိရပါတယ်မျက်လုံးမှိတ်ပြီးအိတ်ကြည့်ပါမြမစိတ်ရင်မြမရှုခင်မင်္ဂလာဆုတောင်းအဆရှိတဲ့တချင်းကောင်းပေါင်းများစွာကိုလည်းစန္ဒီယာတိကွက်များလှပစွာနဲ့ဒီကတိကျူထရာကိုနားဆင်ကြကြပူပန်ပါရှင်ya
ကိုကဟာစေတနာအရင်ခံပြီးတော့ကိုဗစ်ကာလပညာဒါနဖြစ်နေမြန်မာဂီတဆန်ဒီယာတီကွယ်များကိုလူမှုကွန်ရက်ကနေသင်ကြားပို့ချပေးနေတဲ့သူလဲဖြစ်ပါရဲ့ရှင်မြန်မာနိုင်ငံမှာဒါမကနိုင်ငံရဲ့ခြားကတပည့်ပေါင်းများစွာကိုလဲစန်ဒီယာတီသင်ပေးနေသူဖြစ်ပါတယ်တပည့်တွေထဲမှာဆိုရင်အသက်အရွယ်ပင်ငယ်တော်လဲပညာဆင့်အတန်းရှိစွာထိခိုက်နိုင်စွမ်းသူတွေအများကြီး ပေါ်ထွက်လာတာကိုကျမတို့မျက်မြင်ပါပဲရှင်။ဒါပြင်တေးဂီတာဝါသနာပါသူများသချင်းရေးဆက်သူများသချင်းဆိုဝါသနာပါချသူများကိုလည်းဆရာကိုတင်ကိုကတက်စွမ်းသမျှကူညီပေးလျက်ရှိနေပါတယ်ရှင်။ဒါကြောင့်မလို့လိုအပ်တဲ့ဆိုလို့ရှင်တော့ဆရာကိုတင်ကိုကိုဆက်သွယ်ကြပါလို့ကျမအနေနဲ့တိုက်တွန်းလိုပါတယ်။ဘာကြောင့်လဲဆိုတော့ဆန်ဒရာကိုရိုင်းကလည်းကျမရိုက်ကူဖန်တီးဖို့စီစဉ် နေတဲ့2 sides of a coin ဆိုတဲ့အင်္ဂလိပ်ရုပ်ရှင်လေးတစ်ခုထဲမှာပါဝင်မဲ့ဇဝင်တင်းနဲ့စသိန်တင်းများကိုဆရာကိုတင်ကိုကိုနဲ့ပဲတိုင်ပင်ဆောင်ရွက်ခဲ့ပြီးတော့မှစိတ်တိုင်းချမှုပြေဝရရှိခဲ့တာလေဖြစ်လို့ပါရှင်။ဒါကြောင့်မလို့ကိုရီးနဲ့ရှင်ပြီးတော့မှအခုအညီများလိုအပ်တယ်ဆိုရင်တော့ဆရာကိုဆက်သွယ်ကြပါလို့ကျွန်မလှိုက်လှဲလဲတိုက်တွန်းပါတယ်ရှင်။ဒီကနေ့ဆရာနဲ့ကျွန်မတို့ရ
ရာလေးကိုနားဆင်ကြည့်ကြပါဦးရှင်မင်္ဂလာပါအကိုကြီးမင်္ဂလာပါညီမလေးဟုတ်ကဲ့ပါဟိုမင်းမြန်းခွင့်အစည်းအဝေးမှာပေါ့နော်အခုပါဝင်ပြီးတော့တက်ကျေးဇူးများကြီးတင်ပါတယ်အခုပနာမအနေနဲ့ပေါ့နော်ဟုတ်ကဲ့ဟိုအကိုရဲ့နာမည်လေးနဲ့အကိုဂီတလောကတွေကိုဘယ်ရွာဆက်ပြီးဝင်ရောက်လာခဲ့ရတယ်ဆိုတော့အကိုရဲ့အကြောင်းလေးပေါ့နော်
ဟိုတော့တလာတတ်တဲ့အရွယ်လောက်တည်းအစပြီးဒီဂီတနဲ့နင်စီမျောလာပြီးတော့အခုဒီဂီတလောကတွေကိုဘယ်အရွယ်မှာရောက်လာတယ်လို့ပြောလို့မရတော့ပါဘူးအခုကခလေးဆိုင်သမားဒီဆိုင်လောကတွေမှာခလေးတယောက်ပေါ့နော်ခလေးဆိုင်သမားလေးဘဝနဲ့ပဲဒီဖြတ်တန်းခဲ့ရတာပေါ့နော်ဒီလိုမျိုးနဲ့ပဲအတန်းပညာကိုလည်းတစ်ဖက်ကနေပြီးတော့ဟိုဆယ်တန်းရောက်တဲ့အထိပေါ့နော်ဆယ်တန်းအောင်တဲ့အထိကိုအဲ့လိုမျိုးပဲ
အခုရဲ့ငယ်ဘဝအိမ်မက်နဲ့ပေါ့နော်အမှတ်တရနဲ့ဒီဂီတလောကထဲဝင်ဖို့အတွက်အခုအနေနဲ့ဟိုကြော်လောဖြတ်တန်းခဲ့ရတဲ့အခက်အခဲလေးများကြောင်းလေးဝေမျှပေးပါအောင်ရှင်အခုငယ်ဘဝကတော့ဒီအလုပ်ကိုဒီဂီတအလုပ်နဲ့ professional လုပ်မယ်လို့ဘယ်တော့မှစိတ်မကူးခဲ့ပါဘူးအခုရဲ့အဖေရောအမေရောကကုန်တယ်ဈေးတယ်တွေပါကုန်တယ်တွေလည်းဖြစ်တယ်ဈေးတယ်တွေလည်းဖြစ်တယ်ဆိုတော့အခုကတချင်ကြလို့ရှင်တော့ဒီဈေးရောင်းတဲ့အလုပ်ပဲလုပ်ရမယ်လို့ပဲဒီလိုပဲသိထားတာပါနော်ဒါပေမဲ့ဝါသနာပါခဲ့တာပကြီဆွဲပါတယ်ပကြီကိုလည်းအတန်တန့်ကိုဆွဲတတ်ပါတယ်ပကြီဆွဲတယ်ဒီဂီတအလုပ်ပေါ့နော်ပထမဆုံးနံပါတ်1တချင်းစုတယ်ငယ်ငယ်ကကတယ်ပေါ့နောက်ကြီးလာတဲ့ခါကျတော့ဒီလိုဟိုအတူရွယ်နေတူပေါ့လေအကူကဟို Casio SA1 SA10 စသဖြင့်အဲ့လိုမျိုး cycle လေးတွေအမျိုးမျိုးနဲ့ keyboard လေးတွေအရင်ဝယ်ပေးတယ်အကူကဟိုမိသားစုမွေးခြင်းမရှိဘူးလေတူဦးတော်သားဆိုတော့အကူမိဘများအကူဖြစ်ချင်တာအကောင်လုပ်လို့ရတဲ့သဘောမျိုးရှိတာပေါ့အဲ့လိုဆိုတော့အဲ့လို keyboard လေးတွေ organ လေးတွေအများကြီးပဲပျက်စီးသွားတာတွေပေါ့ကအများကြီးပါပဲနော်အဲ့ဒါလေးနဲ့ပဲအကူကအချိန်တွေကလေးဘဝကိုအများကြီးဖြတ်သန်းခဲ့တာပါအကိုဘုရားမှာပေါ့နော်အကိုအနေနဲ့အထုယူပြီးတော့မှလေးစားအကြရတဲ့ဂီတပညာရှင်တူများရှိသလားရှင်မိတ်ဆက်ပေးပါအောင်ဟိုအကိုတို့အနေနဲ့ဟိုအားကြရတဲ့ဂီတပညာရှင်တွေကတော့ဥမာအသက်တရာတန်းပေါ့နော်အသက်တရာတန်းအသက်တရာကျော်သွားတဲ့တရာကျော်ဆိုရင်ဥမာ UPA ပေါ့ UPA မြို့မငိမ့်ချွေတိုင်းညော့အန်းတို့ရှိဆရာတင်ပေါ့စသဖြင့်ဒါတွေကတော့အကိုတို့ရဲ့ဟုတ်ကိုစိတ်ထဲမှာနှစ်သက်တဲ့စံပြတွေပါပဲเนาะသူတို့ကအဲ့ဒီထဲမှာထူးထူးခြားခြားဆိုရင်တော့ဆရာရွှေပြည်ကိုပို့တော့ကြတာပါเนาะနောက်သူတို့ရဲ့နောက်ထပ် generation တစ်ခုလို့ပြောရမယ်အဲဒီဟိုဂီတလူလင်မောင်ကိုကိုတို့လို့စံရချစ်ဆွေစံရလှတ်ထွတ်တို့လိုမျိုးအဲ့လိုအတန်းနဲ့ရောက်သွားပြန်တော့လဲအဲ့ဆရာကြီးတွေကတယောက်နဲ့တယောက်သူတို့တက်နေတဲ့ဘာသာရပ်တွေကဟို꽌ပြရတယ်မတူကြအောင်မတူကြတဲ့အတွက်သူတို့တွေဆီကနေပြီးတော့တယောက်ဆီကတစ်မျိုးစီယူကြရတာပါပဲသူတို့အတူခိုးရတာပါပဲเนาะကိုအသက်ရှိထင်ရှားဟိုဆရာတွေတက်မှာဆိုလို့ရှင်လဲကိုဟိုအကယ်ဒမီဆန်ရဥတင်ဝင်လာရင်တော့ဆိုတာတော်တော်လေးစားရတဲ့ဆရာတွေပါသူတို့တိရတွေကိုအတူခိုးရပါတယ်နောက်အခုဒီဘက်ကမှာကြတော့အကိုတို့ထက်ငယ်ပြီးတော့ဟိုပညာမငယ်ဘူးပေါ့เนาะအရွယ်လေးတွေကလာငယ်ပြီးတော့ကလေးတွေအရန်တော်တဲ့ဆန်ရဆရာလေးတွေလည်းရှိပါတယ်သူတို့လည်းကိုကအတူခိုးရပါတယ်သူတို့လည်းလေးစားပါတယ်ဟုတ်ကဲ့ဟိုအခုအနေနဲ့ပေါ့ဒီကနေ့အထိပေါ့နော်ဂီတပညာရှင်တယောက်အနေနဲ့ရှောက်လန်းလာတယ်ဘဝရှောက်မှာပေါ့နော်အဲဂီတနဲ့ပတ်သက်ပြီးတော့အခုဘဝမှာအမှတ်တရအဖြစ်ဆုံးမမေ့နိုင်ဆုံးဖြစ်ရမယ့်ရှိခဲ့တယ်ဦးမြတ်ပြပါအောင်အဲအခုကလေဟိုဟိုဒီဂီတသမားအဖြစ်တော့ဟိုရက်တီလာခဲ့ရတာပေါ့နော်အခုကအဲ့ဂီတကဒီရန်ကုန်ဂီတလောကကိုရောက်ခဲ့တာအခုကအဲ1998ခုနှစ်မှာရောက်တာပါညီမလေး1998ခုနှစ်အဲ့အကြောင်းလေးအနည်းငယ်ပြောပြပါစီနော်1996ခုနှစ်မှာကိုကရန်ကုန်တက္ကသိုလ်မှာဟိုကျောင်းသားဘဝပေါ့နော်ကျောင်းသားဘဝမှာကိုကရန်ကုန်တက္ကသိုလ်ရဲ့ဆိုဂိုက်တီပြိုင်ပွဲပေါ့အဲ့ဒီမှာကိုကတချင်းဝင်ပြီးတော့ပြိုင်ဘူးတယ်ကိုကရွှေဘူဆောင်မှာနေပါတယ်နော်အာဆီနဲ့နေနေတဲ့ခါကျတော့တချင်းပြိုင်ပွဲဆိုတော့ဝင်စရင်ပြီးဝင်ပြိုင်တာပေါ့နော်အဲ့မှာကိုကဟိုတက္ကသိုလ်ကျောင်းသူတဦးဆိုရဲတချင်းကိုဆိုရတယ်အဲ့တချင်းနေနဲ့ဝင်ပြိုင်ပြီးတော့ကိုကဟိုပထမဆုံးရတာပေါ့လေအဲ့မှာပထမဆုံးရတယ်ကိုရှိရစီနီယာတွေအကြီးကြီးတွေကလည်းကိုယ့်မျက်နှာစိမ်းလေးဆိုတော့မသိဘူးဒါနဲ့ကိုကအဲ့မှာခြာတိတ်လေးကပထမဆုံးရသွားတယ်ဆိုတော့အဲ့မှာအကဲလာဖြတ်တဲ့တိုင်းကြီးထဲမှာဒီဟိုကိုအမေရိကန်မှာနေတဲ့အမေမမကြီးပါတယ်ဟိုအန်တီထားပါတယ်နောက်ဥမ္မမောင်လက်ပါတယ်နောက်တချင်းပိုင်ရှင်ဒီဦးမင်းအောင်ပေါ့နော်ကိုဒေသရှင်ကိုမင်းအောင်တို့
ပါလေဇနီးမောင်နဲ့ဆက်လုံးပါလေခါကြတော့အဲ့မှာဒီကိုမင်းအောင်ကဟိုသူ့တချင်းကိုကိုကဆိုပြီးပထမဆုရလာဟုတ်အဲ့ဒီအတွက်ကြောင့်မလို့ကို့ကိုသူကပတ်စ်ပေးတဲ့အနေနဲ့သူ့ရဲ့ဖုန်းနံပါတ်တွေပေးတယ်သူ့ရဲ့လာလေလို့ရတယ်အဲ့လိုမျိုးဆိုတော့အကိုကဝါသနာပါလေလို့ဆိုတော့သူ့ရဲ့ကိုကအဲ့မှာချောင်းပေါက်သွားတာပေါ့နော်ချောင်းပေါက်သွားတဲ့ခါကြတော့အကိုရဲ့ဝါသနာကိုဒီဒေဒီဦးမင်းအော
ပြီးတော့ဟိုအကူတို့အနေနဲ့ဟိုအဲ့လိုလိုက်အတုခိုးရတာပေါ့နော်ဘယ်သူကဘယ်လိုတီးတယ်ဘယ်လိုသချင်းမျိုးတွေကိုပဲပွဲတွေမှာတောင်းတယ်အဲ့ဒီလိုမျိုးတွေပေါ့နော်ဒီလိုမျိုးတွေကနေပြီးတော့နောက်အခုအကြောင်းကဟိုကန်စိုးတော်နဲ့ပဲအရေးခင်ဖြစ်တော့အကြောင်းပိတ်ရအောင်ပမာတဖြစ်လုံးပိတ်ခေါ့အကြောင်းပိတ်တဲ့အခါကျတော့အဲ့ဒီအချိန်မှာတကူတီးတော့တက်ကတူဖွင့်လာယဉ်ကျေးမှုတက်ကတူဖွင့်တ
line ကဒုတိယပါမကချုပ်သူ့ရဲ့မိတ်ဆွေပါဆိုပြီးတော့ဟို daddy woman တော့ဒါသူ့ရဲ့တူလေးပါဟိုဟိုဘက်မှာဟိုဟိုဟိုတိတ်မဝိဇာဘက်မှာတူလို့တန်းလန်းဖြစ်နေလို့ဒီဘက်ကြောင်းလေးမှာတက်ခွင့်ပြန်ရမလားဆိုပြီးတော့အကူကအဲ့လိုနဲ့ရန်ကုန်ရင်ကျင်းမှုတက်သူရောက်သွားတာပေါ့နော်ရန်ကုန်ရင်ကျင်းမှုတက်သူအကူကအဲ့လိုရောက်တဲ့အခါကျတော့ဒီဘက်သိပ္ပံဝိဇာမှာဒုတိယနှစ်ပြီးနေပြီမယ်ဟိုဘက်မှာတခါပထမနှစ်ကပြန်တက်ရပြန်အောင်အကူကចောင်းသားကလေးတွေတည်းမှာအသက်ကြီးတယောက်ပေါ့နော်အဲ့လိုမျိုးနဲ့ရင်ကျင်းမှုတက်သူရောက်သွားအောင်အဲ့ဒီရင်ကျင်းမှုတက်သူရောက်လိုက်ရခြင်းအကြောင်းရင်းကအကူဒီအလုပ်ကို professional လုပ်ဖို့လမ်းကြောင်းပေါ်ရောက်သွားတာပဲညီမလေးအဲ့ဒါနဲ့ဟို98ခုနှစ်မှာစရပြီးတော့အကူကဟိုဟိုညဘက်မှာ restaurant မှာအလုပ်လုပ်ရပါတယ်ညဘက်မှာ restaurant မှာဖြုတ်ပြေးလုပ်သွားပါတော့ဖြုတ်ပြေးလုပ်သွားဆိုကီးဘုတ်တီးရပါတယ်ညဘက်မှာတီးရတယ်မနေ့ဘက်မှာတော့တက်ကူချောင်းတက်တယ်ပေါ့နော်အဲ့လိုမျိုးနဲ့ပဲဘဝကအဲ့ဒီအချိန်တွေကအကူကဟိုပြောရမယ်ဆိုအိမ်ကမိဘဆီကမဟုတ်ဘူးမတောင်းရတော့ဘူးပေါ့နော်အကူမဟုတ်ဘူးမတောင်းရတော့တဲ့အပြင်ကမိဘတွေကိုပြန်ပြီးတော့ကိုကနားစင်လိုက်ပြန်ကတော့နိုင်တယ်ပေါ့နော်ဟာအဲ့တော့ဟာဒီအလုပ်ကပဲဆိုးလို့လဲပေါ့နော်အဲမဆိုးဘူးဆိုပြီးဒီလိုမျိုးနဲ့ပျော်သွားတာပေါ့ပျော်သွားတော့ကျောင်းလေးနှစ်ပြီးသွားတဲ့အချိန်မှာကိုကတော်တော်အတွင်းထဲထဲဝင်ဝင်ရောက်နေဒီဒီဂီတလောကတွေထဲထဲဝင်ရောက်နေဘာလို့ဆိုတော့အကူကဟိုနေမနေတဲ့ကနေမနေတဲ့ကအကူကဟိုထန်တရာတီတာတို့ပါတော့လေဒီလိုမျိုးမြမဂီတတွေကိုဟိုလေ့လာခဲ့တယ်အဲ့လိုဖြစ်တဲ့အခါကျတော့အကူရဲ့ဒီဟိုဂီတရန်ကုန်ဂီတအတိုင်းဝိုင်းမှာမြမသံဟိုအဖွဲ့အစည်းတွေပေါ့နော်မြမသံအစိုးရတွေအားလုံးဆိုအကူမသိတဲ့လူမရှိတော့ဘူးအဲ့လိုမျိုးဖြစ်သွားပြီလေအကူအဲ့လိုဆိုတော့အတွင်းထဲတော်တော်ရောက်နေတယ်အဲ့တော့နေပြန်ပြီးတော့အကူကမိဘရဲ့အလုပ်ကိုပြန်မလုပ်ချင်တော့အဲ့နဲ့အကူခုဒီအသက်ရွယ်ဒီလိုဖြစ်လာခဲ့ရတာပါပဲအဲ့ဒါဒီလောကလေးကိုရောက်ခဲ့ရတာပါဟုတ်ကဲ့နောက်တစ်ခုကကြတော့လေညီမမေးတဲ့မေးခွန်းလေးကိုလေခုကဆက်ပြီးပြောပါမယ်เนาะညီမမေးတဲ့မေးခွန်းကဘာလဲဆိုတော့ဒီကိုရဲ့ဘဝမှာဟိုအမှတ်မရရတခုကဘာလဲဆိုတော့အကိုစန်းမယားကွန်းတော်ရဲ့ TY မှာလေအကိုကခလေးလေးပေါ့เนาะအဲ့ TY မှာစန်းမယားကွန်းတော်ခေါ်တီးတယ်ခေါ်တီးပြီးတော့ဟိုတောင်ငူကပွဲတပွဲမှာအဲ့မှာစန်းမယားချစ်ဆွေတချင်းဆိုရယ်ပေါ့เนาะစန်းမယားချစ်ဆွေတချင်းဆိုတော့စန်းမယားချစ်ဆွေကတချင်းဆိုလို့ရှိရင်သူကအရှိရဆိုရင်အနောက်ကပံ့ပိုးတီးပေးရတယ်လို့ရှိတယ်။အဲ့ပံ့ပိုးတီးတဲ့အလုပ်ကအကူကတီးရတယ်။အကူကတီးပေးနေကိုယ့်ရဲ့ပထမဦးဆုံး experience ပေါ့။နောက်သူနဲ့တွေ့တဲ့အချိန်မှာကိုယ်ကကြောက်တာ哦။ကြောက်တော့လေ။ကြောက်တော့ကိုယ်ကလည်းရတာပဲဆိုပြီးကိုယ်ရတဲ့နောက်တော့တီးတာပေါ့။အဲ့တော့ဟိုဟိုဂီတနဲ့အနုပညာရဲ့သဘောကတီးတိုင်းကောင်းတာမဟုတ်ဘူး။စင်ပေါ်မှာဆန်းတဲ့ချစ်ဆိုရဆူတာပေါ့။ပြီးတတ်နေကြတယ်မှာဆူတော့ကိုယ်အရင်ရှက်ကိုယ်ရတာသိလားခလေးဘဝနဲ့လေ။အဲ့ချိန်ရတာကိုယ်ကစိတ်တက်တည်ကြာပြီးတော့လေ။အော်ဒီလောကကြီးကိုစိတ်နာပြီးထွက်သွားလိုက်မယ်ဆိုလို့ရှိရင်အခုဒီချိန်တွေရောက်လာမှာမဟုတ်ဘူးသိလား။ဒါပေမဲ့အခုချိန်မှာပြန်စဉ်းစားကြည့်တော့လေ။ဒီဆရာချစ်ကကိုယ့်ကိုအဲ့လိုမျိုးဆူခဲ့တဲ့အဆူကလေ။ဟိုပြောရရင်ဘာလို့မှမလင်းနိုင်တော်တော်ချုံမြိန်ပါလေနော်။ဒီသွားလေသူဆရာကြီးရဲ့ဒီဒါအမှတ်တရပါပဲနော်။ဟိုဘဝမှာအမှတ်တရအဲ့လိုမျိုးဟိုအเจ้าညာလေးတွေကိုလေအခုကကြော်ကြော်လွားလာနိုင်ခဲ့တာပေါ့နော်။အဲ့လိုကြော်လွားနိုင်ခဲ့လို့လေဒီလိုဒီချိန်ထိရောက်လာခဲ့ရတာပါ။အဲ့တော့လောက်ပဲရှိပါလေအမှတ်တရတော့ဟုတ်ကဲ့ပါအခုပြောကြချက်ကိုနားထောင်မယ်တော်တော်ခွန်အားရပါတယ်ကျွန်မကစိတ်သက်သာတယ်အခုဆိုတော့လက်လျှော့လွယ်ချင်တာပေါ့နော်အဲဟိုပါတဲ့ကိုနော်ဒီနေ့ဒီကြော်ပြလိုက်ခဲ့ဆိုတာဟုတ်ကဲ့အခုနောက်မေးခွန်းလေးတစ်ခုရပါတယ်ဆိုရင်လေအခုတက်ကြွထားတဲ့ပညာနဲ့ပတ်သက်ပြီးတော့မျိုးဆက်တဲ့လူငယ်တွေကလေးတွေကိုပေါ့နော်ပညာပြန်လည်ပြီးတော့မျှဝေပေးတဲ့အစီအစဉ်တွေသင်တန်းတွေမျိုးမျိုးအခုလုပ်ကြတာလို့အဲ့လားလေးလည်းဝင်မျှပေးပါအောင်ကိုအဲ့ဒါတော့လေအကူကအရင်တော့ကတော့ဒီလုပ်တွေကိုအကူကတစ်ဖက်မှာအပြင်မှာ professional လုပ်နေရတဲ့ခါကျတော့အချိန်တအားနည်းတယ်ညီမလေးဒီလိုသင်တန်းလုပ်ဆိုတာမပေးနိုင်ပါဘူးเนาะဒါပေမဲ့ဟိုအကူအမြဲတမ်းသင်တန်းပေးနေတဲ့ကလေးတစ်ယောက်နဲ့တစ်ယောက်လောက်ပဲရှိတာပေါ့ဒါပေမဲ့အခု covid ကာလမှာအကူတို့ကဒီ 5-6 လဖြစ်လာခဲ့ပြီလေအချိန်တွေကဒီလိုမျိုးကြာလာခဲ့တဲ့ခါကျတော့ဒီ covid ကာလမှာတော့အကူက online ကနေသင်တန်းလေးတွေကိုပေးနေရတာပေါ့เนาะသင်တန်းလေးတွေပေးနေတယ်သင်တန်းလေးတွေပေးနေပြီးတော့အကူကနောက်ပြီး online ကနေပြီးတော့အကူသချင်းလေးတွေတီးပြတယ်ပေါ့เนาะအချင်းလေးတွေတီးပြတဲ့အခါကျတော့အခုတို့တီးတဲ့ဂီတအမျိုးအစားကအဲတချင်းအမျိုးအစားကအလွန်ဆုံးအသက်အငယ်ဆုံးတချင်းဆိုနှစ်40လောက်ရှိတဲ့တချင်းမျိုးတွေကိုတီးတာလေ
ဘိုးတော့အဲ့လိုတခြင်းမျိုးတွေတီးတယ်နှစ်50နှစ်60တိရောတခြင်းတွေတီးရတဲ့အတွက်ကြောင့်မလို့ပြောရညီမအမျိုးသားတန်ဆင်ပေါ့နော်ညီမအမျိုးသားတန်ဆင်ကိုကိုတို့ကထိမ့်သိမ့်နဲ့ဟောဂီတသမားပေါ့နော်အေးအေးတန်ဆင်ကိုကိုကမြန်နိုးတဲ့သူပါညီမအမျိုးသားတန်ဆင်ဆိုတာကမြန်မာတန်တစ်မျိုးတည်းကိုပြောတာမဟုတ်ဘူးနော်ဘူဒံလည်းပါတယ်ဘာဖြစ်လို့ဆိုတော့လွန်ခဲ့တဲ့နှစ်50 60လောက်မှာအကူတို့ဗမာလူမျိုးတွေဖန်တီးတဲ့ဘူဒံတွေအများကြီးရှိနေပြီ။အဲအဲ့လိုဂီတတွေရောကိုကဟိုချစ်တယ်ပေါ့နော်ထိမ့်သိမ့်တဲ့လူပါ။အဲအဲ့လိုဂီတတွေရောကိုကမြန်နိုးတယ်။အဲ့လိုဆရာကြီးတွေဆိုကိုက crazy ဖြစ်တာပေါ့နော်။ဟိုဥဆောင်တွေကိုကြိုက်တယ်လို့ပဲပြောရမှာပေါ့။အဲ့လိုမျိုးပါနော်ညီမ။အဲ့တော့အဲ့ဒါလေးတွေတီးပြရတယ်။အဲ့လေးတီးပြရတဲ့ခါကျတော့ပိသက်တွေကသင်ကျင်တဲ့လူတွေပေါ်လာတယ်။ပေါ်လာတဲ့ခါကျတော့အကူ online ကနေပြီးတော့ဟိုပုံမှန်ပေါ့လေသင်လိုက်ရလိုက်တယ်လည်းရှိတဲ့ခါကျတော့အကို average အနည်းဆုံးမသင်ရဘူးဆို15ရောက်နဲ့20အတွင်းကိုလာတိုင်းမှာအကိုသင်ပေးနေရပါတယ်ကွာနော်အဲ့လိုမျိုးကိုတက်တဲ့ဟာလေးကို share နေရတာပေါ့နော်နောက်ပြီးတော့ဟိုကိုသင်နေရတဲ့အထဲမှာတချို့ဆိုလို့ရှိရင်ဘဝအမျိုးသားအမျိုးမျိုးရှိပါတယ်တချို့က professor တွေရှိပါတယ်လုပ်ငန်းရှင်တွေရှိပါတယ်အသက်60 retire တွေကိုလည်းသင်ပေးရပါတယ်နော်နောက်ဟိုဘဝကိုရုန်းကန်နေရတာအကိုတို့ငယ်ဘဝလိုမျိုးပဲဘဝကိုရုန်းကန်နေရတဲ့ခလေးတွေမတက်နိုင်တဲ့လူဆိုလည်းအကိုအလကားသင်ပေးနေရတယ်လည်းရှိပါတယ်ဒီ online နဲ့တင်နေတာပေါ့เนาะအခုကတော့အဲ့လိုနီးနေပဲကိုရဲ့ဂီတကို share ပေးနေရပါတယ်ညီမဟုတ်ကဲ့ဟုတ်ကဲ့ပါကိုနောက်မေးခွန်းတစ်ခုကတော့လေဒီတချင်းမူပိုင်ခွင့်နဲ့ပတ်သက်လို့ပေါ့เนาะဆိုတော့တချင်းမူပိုင်ခွင့်ကလည်းဥပဒေတရားနေနေပေါ့เนาะထုတ်ထားတယ်သတ်မှတ်ချက်ရှိတယ်နောက်ပြီးတော့တစ်ဖက်ကလည်းပေါ့เนาะဒီမြန်မာဂီတနဲ့မြန်မာတန်ဆင်ကိုဟိုတကယ်ပဲညံ့လို့ယူတုတ်တဲ့ဟိုအပျော်တမ်းဝါသနာရှင်တွေတည်ဆုံမှုကလည်းဒီ online မှာပေါ့เนาะတကယ်မျက်ရှိတယ်ဆိုတော့အဲ့ဒီနှစ်ခုရဲ့ဂျားတွေကကဟာကျတာမလို့ရှင်ပေါ့နော်ပတ်သက်ဆက်လွယ်မှုတစ်ခုခုတော့ကိုယ့်ရဲ့အမြင်လေးကိုလည်းမျှဝေပေးပါအောင်ရှင်အကူကဒီမိကွန်းလေးကလေအကူကအရင်နှစ်သက်ပါတယ်အကူဖြည့်လည်းဖြည့်ချင်ပါတယ်နော်အကူရဲ့အမြင်အရပြောရမယ်ဆိုဒီ online မှာအပျော်တမ်းဆိုတယ်ဆိုတဲ့သူတွေဟာမိမိအိတ်ကနေပြီးတော့ဟို site ထုတ်ပြီးတော့မိမိရဲ့ငွေကုန်ချေချခံပြီးတော့နော်ဒီ online မှာမိမိရဲ့ခွန်အားတွေရောနော်ဝိရိယတွေသုံးပြီးတော့ဟိုပတ်စံလဲကိုပတ်စံနဲ့ကိုအကုန်ခံပြီးတော့ဆိုကြတယ်ပေါ့နော်ဆိုကြတယ်ပျော်ကြတယ်ဆိုတဲ့နေရာမှာသူတို့ဆိုနေကြတဲ့တခြင်းတွေဟာစီးပွားပြည့်အကျုံးဝင်ပြီလားသူတို့ online ကနေတခြင်းတစ်ပုဒ်ကိုဆိုပြီးတင်လိုက်တဲ့ခါမှာသူတို့အခွင့်အရေးပါရသွားပြီလေနော်သူတို့အတွက်စီးပွားဖြစ်ပြီဆိုလို့ရှိရင်တော့ဒါတေးရီတို့ပါတို့တေးရီဟိုဒီတခြင်းရဲ့ပိုင်ရှင်ကိုကျွန်တော်အသိပေးရတော့မယ်နိနော်သူတို့ကတခုတ်ကိုအတုံးတဲ့နေပြီအတုံးပြုတ်လို့ရပြီဆိုရင်ဒါတေးရီအဲ့အချိန်မှာခံစားခွင့်ရတော့ရှိပါဒါမှမဟုတ်ဘဲနဲ့အပျော်တမ်းဆိုနေကြတဲ့သူတွေကိုကကြတော့လေဒီအပျော်တမ်းဆိုနေတဲ့သူတွေကိုတော့ဒီဟိုသူတို့ရဲ့ဒီစီကံကြီးအဲ့လိုတင်းတင်းကြပ်ကြပ်ကြီးနဲ့လေဟိုမဆူရဲတော့အောင်အဲ့လိုမျိုးစီကံမျိုးယူတော့မထုစေချင်ဘူးပေါ့နော်ဘာဖြစ်လို့လဲဆိုတော့သူတို့ဆိုးမှအကိုတို့ရဲ့အခုတည်းအသက်ငယ်တဲ့နောင်လာနောက်သားတွေကကြားရမှာလေဒီအချင်းတွေကိုလေရှေးသချင်းတွေကိုလေနောက်ပြီးတော့ဟိုအခုတို့ဗမာလူမျိုးတွေကဟိုတိုင်းပြည်ရဲ့အခြေအနေတွေဟိုအခြေအနေအမျိုးမျိုးရဲ့အောက်မှာဟိုဖျက်သန်းခဲ့ရတဲ့အခါကျတော့အခုတို့ရဲ့ဂီတအခုတို့ရဲ့အနုပညာအခုတို့ရဲ့ယဉ်ကျေးမှုကဟိုတော်တော်များများဓမြတိုက်ခံတာပြီးသွားပြီလေအဲ့တော့အခုတို့သားသမီးအရွယ်တွေအားလုံးကဟိုအခုတို့ရဲ့ဂီတအခုတို့ရဲ့ယဉ်ကျေးမှုဆိုတော့ဘာမှတော့မသိတော့ဘူးဟုတ်ပြီနော်အဲ့လိုဖြစ်တဲ့ခါကျတော့အကိုတို့ကဒီလိုရှေးဟောင်းတချင်းတပုတ်လောက်အကိုတို့တီးပြလိုက်မှသာလဲအကိုပတ်ဝန်းကျင်နဲ့အကိုရဲ့ Facebook တွေက friend နေနော်အဲ့လိုရကြားပူးပြီးတော့ကလေးတွေကဟောငါတို့ရဲ့အမျိုးသားဂီတဒါမျိုးရှိခဲ့ပါလားဆိုတာလေးကိုအဲ့လိုမျိုးအသိဉာဏ်လေးပေးနိုင်မှာဆိုတော့လေအဲ့တော့ဒီမူပိုင်ခွင့်နဲ့ပတ်သက်တဲ့ခါကျတော့ဒီဂန်ဝင်တေးရေးဆရာကြီးတွေရဲ့စေတနာနဲ့ဒီဂန်ဝင်တေးတချင်းတွေကိုအမွေဆက်ခံတဲ့ဟိုအနုပညာမိသားစုတွေကတော့အဲ့ဒီလိုမျိုးစီကိန်းတင်းကျပ်တဲ့စေတနာမျိုးသူတို့မှမရှိပါဘူးသူတို့မိဘတွေဘိုးဘွားတွေရဲ့ဂီတတွေသချင်းတွေကိုဟိုအသက်ရှည်လေးဟိုများများပြန့်နှံ့လေးသူတို့ကပီတိဖြစ်ရလေးပါပဲเนาะသူတို့ရဲ့အမြင်တွေကတော့အဲ့လိုမျိုးရှိပါတယ်ဒါပေမဲ့ခုခေတ်မှာဈေးကွက်ဝင်နေတဲ့ဟိုတီးရေးဆရာတွေရဲ့ဟိုသူတို့ရဲ့ဟိုသူတို့ရဲ့ဟိုစေတနာနဲ့စိတ်ထားကတော့တမျိုးရှိကောင်းရှိနိုင်တာပေါ့เนาะအဲ့တော့ဒီဟာကဟိုဒီ online မှာအပျော်တမ်းဆိုနေတဲ့သူတွေကိုစီကံတတ်မှတ်မယ်ဆိုတော့စီကံနှမျိုးတော့တတ်မှတ်မယ်လို့တော့ထင်ပါတယ်။ဟိုဘာလို့ဆိုတော့ဟိုအခြေအနေတွေကမတူကြလို့ပါ။ဟိုလွန်ခဲ့တဲ့နှစ်50ရဲ့အထက်တချင်းတွေကတော့အတိတ်ပဲတမျိုးဖြစ်နေပြီလေ။အခုခေတ်မှာမှကုမတချင်းကတတ်တန်း5 6နှစ်ရှိပြီးတော့တအားလူတွေလိုက်ဆိုပြီးတော့ပိုက်ဆံတွေရနေတဲ့တချင်းကတော့စီကံတတ်မှတ်ရင်တတ်မှတ်လို့ရပါတယ်ဒေးရေးစီက။ဟိုအရှိကပျောက်သွားတော့မယ်ပျောက်သွားတော့မယ်အခုလိုထိမ့်သိမ့်နေရတဲ့တချင်းတွေကိုတော့အဲ့လိုစီကံမျိုးမတတ်မှတ်သင့်ဘူးလို့ဘောရောဒီလိုပဲမြင်ပါတယ်အဲ့လိုပဲပြောချင်ပါညီမဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ကိုဟုတ်ကဲ့အဲ့ဆိုမှတော့ဒီ interview ရဲ့မိခွန်းရဲ့နောက်ဆုံးမိခွန်းအနေနဲ့ပေါ့နော်အကိုအနေနဲ့ပေါ့
အခုလက်ရှိမှာဂီတလောကတွေကိုစပြီးဝင်ရောင်းလာတဲ့မျိုးဆက်တဲ့ဝါသနာအရာပေါ့နော်သူတို့ဒီနိုင်ငံတွေကိုရောက်လာတဲ့မျိုးဆက်တဲ့အတွက်ပေါ့နော်အခုရဲ့စကားလက်ဆောင်တွေပဲကြားပြစေဖို့အခုတို့ရဲ့မြန်မာလူမျိုးမျိုးဆက်တဲ့တွေအတွက်ကတော့အခုကပြောချင်တာကတော့လေအဓိကအခုတို့ဘက်မှာအားနည်းနေတာကအခုတို့ရဲ့ဟိုကန်ဝင်ဂီတာမြန်မာမှုဂီတာပေါ့နော်မြန်မာမှုဂီတာမြန်မာမျိုးသားဂီတာကဟိုနှစ်ကြိုက်နှစ်သက်တဲ့နောင်လာနောက်သားတော်တော်လေးရှားသွားပြီညီမလေးအခုတို့ဘမားလူမျိုးတွေကအရန်တော်တယ်အရန်တော်တယ်ဆိုတော့အတူခိုးတာအရန်တော်တယ်အခုဂျပန်တချင်ခုကိုရီးယားတချင်ခုအင်္ဂလိပ်တချင်ခုဘရာဇီးလီယန်တချင်တွေကိုအရန်ကျွန်းကျွန်းကျင်ကျင်ဆိုနိုင်ပါတယ်သိလားဘမားလူမျိုးတွေအရန်အံ့ဩဖို့လည်းကောင်းပါတယ်ဒါသူတို့ကနော်ဒီကိုဘမားရေမြေမှာနေပြီးတော့မှအဲ့လောက်မျိုးအဲ့လောက်ကျွန်းကျင်နေကြတာပါအဲ့လိုထူးချွန်ကြတာပါနော်အဲ့လိုမျိုးထူးချွန်တာလည်းဒါဟိုအရန်ဂုံယူပါတယ်ချီးကျူးဖို့လည်းကောင်းပါတယ်နောက်တစ်ဖက်မှာလည်းလေအကူတို့ရဲ့ဂီတာမျိုးစစ်ချမကောင်းခဲ့ပါဘူးနော်မျိုးစစ်ချမကောင်းခဲ့တဲ့ခါကျတော့အကူတို့ကအကူတို့ဗမာလူမျိုးတွေမှာကကိုပိုင်းမဟာဂီတာဆိုတာရှိတယ် traditional classic ရှိတယ်လို့ပြောကြနေတာပါနော်ဘာလို့ဆိုကပောင်းမှာ traditional classic မရှိတဲ့အတိုင်းပြည်တွေအများကြီးရှိပါတယ်ပါဘာလဲနော်ဟိုတိုင်းပြည်ကသာကြိုက်တဲ့လောက်ချမ်းသာရင်ချမ်းသာလိမ့်မယ်နော်ဟိုမိုးမြော်တိုက်ကြီးတွေဘလောက်မြင့်မြန်သူတို့ရဲ့တိုင်းပြည်ရဲ့ဟို traditional classic ဂီတာဟဟလားအဲ classic စာပေ classic ယဉ်ကျေးမှုကဘာလဲလို့မင်းရင်ပြောစရာမရှိတဲ့တိုင်းပြည်တွေအများကြီးရှိပါတယ်နော်အခုတို့ကကြတော့ဟိုတိုင်းပြည်တစ်ခုရဲ့ယဉ်ကျေးမှုကိုအဲ့ဒါနဲ့ပဲတိုင်းတာလာလေဟုတ်လားသူ့ရဲ့ဂန္ဓဝင်ဂီတဂန္ဓဝင်စာပေဂန္ဓဝင်ဘာသာစကားအဲဒါလေးနဲ့ပဲအခုတို့ကတိုင်းတာရတဲ့အခါကျတော့အဲအခုတို့လူမျိုးကမညံ့ဘူးဆိုတာကိုပြောချင်တာပါအဲ့ဒါကိုကိုယ်နောင်လာနောက်သားတွေပေါ့နော်အခုတို့သားသမီးအယူတွေကမသိကြပါဘူးအဲ့ဒါကိုမသိကြဘူးမသိကြတဲ့အတွက်အဲ့ဒါလေးကိုလေအသိဉာဏ်လေးပေးခြင်းပါတယ်နော်အဲ့ဒါလေးကိုသူတို့ကြည်ကြည်ပြန့်ပြန့်လေးအဲ့ဒါလေးကိုပဲပြောခြင်းပါတယ်နောက်တစ်ခုကလေကိုပညာရေးဝန်ကြီးဌာနကလည်းဒီဂီတအကြောင်းလေးတွေကိုဟိုဒီဂီတကိုဟိုဂီတသချင်းလေးတွေ notation လေးတွေဒါလေးတွေကိုအခုအတန်းသူ့အတန်းနဲ့သူတင်ရလေးတွေကိုအကြောင်းမှာတင်ကြရပြီလေအခုသူတို့ရဲ့တင်ရုပ်စာအုပ်လေးတွေပါတရားဝင်ထွက်လာပြီတော့အခုတွေ့ရတဲ့ခါကျတော့အမတန်အကူကဝမ်းသာပါတယ်ဘာလို့ဆိုတော့အကူတို့ကိုယ်တိုင်အကူတို့ဖြတ်သန်းခဲ့ရတဲ့ဘဝတစ်လျှောက်လုံးမှာကျောင်းစာမှာဂီတကိုမတင်ခဲ့ရပါဘူးညီမလေးကျောင်းစာနဲ့ပတ်သက်ပြီးဂီတကိုမတင်ခဲ့ရတဲ့အကျိုးဆက်ကပါလဲဆိုတော့လူတွေရိုင်းလာပါတယ်စိတ်နေစိတ်ထားတွေစိတ်သဘောထားတွေရိုင်းပါတယ်ဟိုပြောရရင်အဲ့လိုရိုင်းလေးနဲ့ပဲအကိုတို့ကြီးပြင်းလာခဲ့ရတာပေါ့နော်အဲ့တော့ဂီတနဲ့ဒီအနုပညာကိုသင်ပူပွားသင်ခုစတင်ရတော့မယ်နောင်လာနောက်သားတွေအတွက်အကိုကအရန်ဝမ်းသာပါတယ်လို့ဟုတ်ကဲ့ပါရှင်ဟောညီမတို့ရဲ့ဒီအင်တာဗျူးအချိန်ပေါ့နော်အချိန်ပေးပြီးတော့မှဖြည့်ချားပေးတော့အကိုကျေးဇူးအများကြီးတင်ပါတယ်အကိုလည်းဆက်လက်ပြီးတော့မှဒီတဲ့အောင်မြင်တဲ့ဘဝကိုပိုင်ဆိုင်နေပါစေလို့ဆုတောင်းပေးလိုက်ပါတယ်ရှင်ကျေးဇူးတင်ပါတယ်ညီမလေးသိမ်းမဲ့အကုချတူဘိုးရောမပြတ်သားဓမ္မနာအတမ်းထားမရတဲ့သူကိုဘဝင်လိုက်ခါစုပြန်လေကစိတ်ကူးချစ်သူနဲ့မြူရူဟာခွေယူသို့သောဆင်းရွှေမျက်နှာမဝါဝါမသေးဝဲပါသူမောင်ချစ်သူပြန်ထွက်ပြေးဝေးသူအိမ်မထဲကကိုချစ်သူဘိုးရောမပြတ်သားဓမ္မနာအမထားမရတဲ့သူကိုဘဝင်လိုက်ခါစုပြန်လဲလာစိတ်ကူးချစ်သူနဲ့ဦးမျိုးရူဟန်ဖွယ်ယူသို့သောဆင်းရွှေမျက်နှာမဝါဝါမသေးဝဲပါသူမောင်ချစ်သူပြန်ထွက်ပြေးဝေးလေနဲ့ဘယ်ဝဲစကံကိုမြန်ရှာတယ်ပြန်လာနူဒူဒူခေါ်ယူမိုးတင်းရံပြပြေးသွားတယ်ငငယ်တရန်တူရင်းဝင်ပြာခုနောက်ဟာလက်တီးပွဲချူလိပ်ပြပြန်ခေါ်ချူပါတော့ပြန်လာပါလားပဲကိုရင်အဖေအဝင်မှာစူးစူးမောင်ချစ်တဲ့သူ
bientôt pied